ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်အတွင်းမှာတိုက်ပွဲတွေပြင်းထန်နေပြီးမြို့ခန့်အရှုပ်ပိတ်မိနေတယ်လို့ဒေသခံတွေကပြောပါတယ်။ကြောင်မဲမြို့မှာမြန်မာတပ်မတော်နဲ့ပလောင်ပြည်လူမျိုးရေးတပ်ဦး VSNF DNNA ဒီနော်တို့ကလည်းအပြင်မထွက်နိုင်အောင်เนาะခဏညာညာဒီမြို့ပေါ်မှာရှိတဲ့ဒေသခံတွေကတော့ဒီခုအိမ်ထဲမှာပဲကိုယ်ရင်းနေကြရတယ်။ဒါအပြင်ထွက်ဖို့ကြိတ်မရေတော့ဘူးเนาะထွက်လို့လည်းမရတဲ့အချိန်မှာရှိနေတယ်။ဘယ်နဲ့တန်ဒီလက်နေကြံတွေကအောင်းဝင်းပြင်ပတ်ပတ်လည်းမှာအကုန်ချားနေရတော့ဘယ်တော့မှမတော့မကြည့်တော့ဘူးเนาะအဲ့လိုပဲအိမ်ထဲမှာပဲနေနေကြတယ်ပေါ့နော်။ဒီချမ်းတချို့ကတော့ဟ
庙的哦，孔金龙啊，你现在下拉了，那就在都为嘛咪啊都的啊，啊，这些里边唔是都，哎都，反正系统会啊，切多的片唔切多的个喏，不过还是切唔啊。လက်ရှိမှာကြောင်မဲမျိုးပေါ်ရှိဆေးရုံဌာနဆိုင်ရာတွေကို TNN အနေနဲ့ပူပေါင်းတပ်ဖွဲ့ကတင်ပိုက်ထားကြောင်းဆက်လက်ပြီးရှင်မြန်တပ်ရင်ခမရ931ကိုအင်အားအလုံးရင်းနဲ့တိုက်ခိုက်နေတယ်လို့တီးရပါတယ်။တိုက်ပွဲတွေပြင်းထန်လာတာနဲ့အမျှမျိုးခန့်အရှုဟာနေရာစွန့်ခွာဖို့ကြိုးစားနေတယ်လို့အရှုဟာလည်းဘယ်လိုအခြေအနေကိုရင်ဆိုင်နေပါစေနေရာမစွန့်နိုင်ဘူးလို့ပြောဆိုနေကြကြောင်းကြောင်မဲမျိုးခန့်တူကဆီယန်တိုင်းသတင်းဌာနကိုပြောပါတယ်။အလူရီအဲ့ဒါမစဉ်းစားနိုင်ပါဘူး။ရှင်းဝင်ဝင်တွေလည်းအကုန်ရက်ကုန်တယ်လေ။ဘာမှလုပ်မရဘူး။အကုန်ရက်အကုန်ရက်အဲ့တော့ဝင်ဝင်လေးကုန်ရတဲ့ခါကျတော့နေရင်စားဖို့တောက်ဖို့တွေချွေတာပြီးတုံးပေါ့အဲ့တော့နေမကောင်းတိုင်တာဖြစ်တော့ဆေးဝင်လည်းဆေးမပူပေးနိုင်ဘူးဆေးဝင်ကလူနာတဲ့နဲ့တဲ့မခံဘူးခုတော့အကုန်တင်းလိုက်ပြီးအဲ့အဲ့ဆေးဝင်တွေပါလေကလည်း PNL လေးကတင်းလိုက်ပြီးဆိုတဲ့ခါကျတော့ဒီကိုကျမ်းမောင်နေပေါ့ဗျအဲ့တော့လူတွေကတော့ဖိတ်ဖိတ်ပြပြနဲ့ဒီလိုရမှာပဲခုရက်ရွာလည်းဆွန့်ဆွန့်ခွာသွားခြင်းနဲ့လူရှိတယ်လို့မဆွန့်နိုင်တဲ့လူတွေလည်းရှိတယ်အဲ့တော့ဆွန့်ခွာထွက်ဖို့ဆိုတာလည်းထွက်ပေါက်ကြီးပိတ်နေတယ်အကုန်လုံးပိတ်ထားတယ်မဆွန့်ကျင်တဲ့လူတွေကြတော့လည်းပဲဘာဖြစ်လို့လဲဆိုတော့ဆွန့်သွားစရာနေရာထိုင်ခင်းဘယ်သွားမှမသိကြောတော့ကမရှိတော့တင်းနဲ့တည်ပြီးတော့ဆိုတော့အဲ့လိုနေနေကြရတယ်အဲ့ဒီခုကတော့အခုအဲ့လိုကိုဖြစ်နေကြတာပဲမိမိတို့အနေဖြင့်အခြားဒေတာကိုတိုက်ပွဲချောင်လို့တဲ့ဒေတာခံနေပေးလို့ရတင်းချောင်နေဖို့နှစ်ဖက်အဖွဲ့အစည်းတန်းတောင်းဆိုမှုတွေပြုလုပ်တော့မှဖြစ်တယ်လို့၎င်းကပြောပါတယ်ပြည့်ခဲ့တဲ့ဇွန်လ25ရက်ကရှမ်းမြောက်ရှိကြောင်မဲတီပေါ်နောင်ရှိုမိုးကုတ်မတရတို့မှာမြန်မာတပ်မတော်နဲ့ TNN ပူးပေါင်းမှမဲ့အကြတိုက်ပွဲတွေဖြစ်ပွားခဲ့ပြီးဒေသခံတွေပေးလို့ရထွက်ပြေးတိမ်းရှောင်မှုတွေလည်းရှိနေပါတယ်